ပရိသတ်များအားလုံးမင်္ဂလာပါရှင်ဒီကနေ့တင်ပြပေးခြင်းတဲ့သတင်းအကြောင်းအရာလေးတွေကတော့စစ်ကူများတက်လာရန် KNTO ပိုကြီးအစေဝါပြောဆိုတဲ့သတင်းမြင်းချံမြို့နယ်တွင်ပြူစော်တီကောင်းဆောင်ကျေးရွာအုပ်ချုပ်ရေးမှူးဟောင်းတနက်ဖြစ်ပြစ်သက်ခံလိုက်ရတဲ့သတင်းနဲ့အတူနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ပြပေးခြင်းပါတယ်ရှင်အခုပထမဆုံးတင်ပြပေးခြင်းတဲ့တရင်အကြောင်းအရာလေးကတော့ကရင်ပြည်နယ်မြဝတီမြို့နယ်ဥက္ကဋ္ဌစခန်းကိုစစ်ကူလာသည့်စစ်ကြောင်းများဇွန်လ30ရက်နေ့မနက်ပိုင်းတွင် KNTO ပိုကြီးအစေဝါဥဆောင်သောအဖွဲ့ကတက်ခဲရာအကြမ်းဖက်စစ်သားများအတုံးအယုံတည်ဆုံမှုများပြားပြီးလက်နက်ခဲယံအမြောင်များကိုလည်းတိတ်ဆိတ်ရမိခဲ့လို့တရင်ရရှိပါတယ်။အကြမ်းဖက်စစ်တပ်သည်ဥက္ကဋ္ဌစစ်ကူစခန်းမကြရဲမြေပြင်မှစစ်ကူအမြောင်အများဆေးလုံးနေပြီးလေကြောင်းမှလည်းအလွန်ကျွံတက်ခိုင်နေခြင်းဖြစ်ပါတယ်။30ရင်းနေမနဲ့6နာရီ၎င်းတို့ပို့ထားတဲ့44ကွန်မန်တို့အဖွဲ့များများလာခိုင်းတနာရီတောင်ကမပြည့်ရဘူးဒီမှာချင်းနေတို့တနက်တွေတိတ်လာမြ мян လာခဲ့ခိုင်းတက်မှာ6နေမြေမှာလိုင်းမေးကြည့်နံပါတ်2မရှိဘူးအစေဝါနံပါတ်2မရှိဘူးတယောက်ပဲရှိတယ်ဟု KNTO ပိုကြီးအစေဝါကအကြံဖက်စစ်တပ်ကိုဗီဒီယိုတွင်ပြောဆိုလိုက်ပါတယ်ဥက္ကဋ္ဌစစ်ကောင်စီစခန်းကိုစစ်ကူလာတော့တပ်ဖွဲ့ကိုဇွန်လ30ရက်နေ့နေ့တွင်ဗိုလ်ကြီးအစေဝါဦးဆောင်သောအဖွဲ့ကဇာဖြတ်တက်ခဲ့ခြင်းချင်းဖြစ်ပြီးလက်နက်ကြီးများအပါအဝင်တနက်များကြီးစံအမြောင်များတင်စီရမိခဲ့ခြင်းဖြစ်ပါတယ်အဲ့ဒီမှာတေးတဲ့ကောင်တွေအတုံးယုံမယ်သူတို့ဘက်ကမတေးဘူးနိုင်နေတယ်ကျွန်တော်တို့ဘက်ကတေးနေတယ်ဆိုလို့ပါအဲ့ဒီမှာဗီဒီယိုနဲ့တပ်ပုံတွေကြည့်ပါဦးတောင်ပိုင်းတိုင်းစစ်ဌာနချုပ်မှ PTF တရင်အရေးမြစ်ကပြောဆိုထားပါတယ်လက်ရှိတွင်အကြမ်းဖက်စစ်ကောင်စီကတဆုံတော်မီဥက္ကဋ္ဌစခန်းကိုလေကြောင်းပစ်ခတ်မှုများဖြင့်အသေးအတန်ကာကွယ်လျက်ရှိနေပါတယ်ရှင်။ဆက်လက်ပြီးတော့မြင်းချံမြို့ကတော်ကျေးရွာတွင်ဇွန်လ30ရက်နေ့မနက်ပိုင်းကပြစောတိကောင်ဆောင်ဆိုသူကျေးရွာအုပ်ချုပ်ရေးမှူးဟောင်းတဦးတနက်ပြစ်ပစ်သက်ခံလိုက်ရလို့တတင်းရရှိပါတယ်။ပြစောတိကောင်ဆောင်ဆိုမှုအသက်ခံခဲ့ရတာပါ။လက်ဖက်ရည်ဆိုင်ထိုင်နေတော့ကြောက်ကြားရဲဘော်တွေကတနက်နဲ့ဝင်ပစ်သွားတာပါ။အလောင်းကိုမြင်းချံစေးယုံတဲသွားပါပြီဟုဒေသခံတရင်အင်းမြစ်ကပြောဆိုထားပါတယ်။သိဆုံးသူဇော်မှုသည်ပြည်ခံပြိုအစိုးရလက်ထက်ကကျေးရွာအုပ်ချုပ်ရေးမှုအဖြစ်လောက်ကင်ခဲ့ပြီးစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီထောက်ခံသူဒေသတွင်းပြူစော်တီကောင်းဆောင်အဖြစ်လောက်ကင်ခဲ့ကြောင်းလည်းသိရှိရပါတယ်။၎င်းအားနောင်ယိုးအထူးပြတ်စတဲ့နောင်ယိုး Special Grillery Force ကဇွန်လ30ရက်နေ့မနက်8နာရီခန့်တွင်တနက်ဖြန်ပစ်တက်ခဲ့ခြင်းဖြစ်တယ်လို့သတင်းထုတ်ပြန်ထားပါတယ်။တရင်ထုတ်ပြန်ချက်တွင်စစ်ကောင်စီတပ်များကိုခေါ်ကာကျေးရွာစတင်ကြောင်းအားတဆဲထားစေပြီးစစ်ကောင်စီများနှင့်ပူးပေါင်းကာမီတာကြီးများအတင်းအဓမ္မလက်လံကောက်ခံနေခြင်းအေဂျင်စာနေလို့သောပြည်သူလူထုအားဖိအားပေးချေချောက်မှုများလှုပ်ဆောင်နေခြင်းစာတော်ခွင့်လွန်နိုင်ပွဲမရှိသည့်ရာဇဝဲမှုများစိုးဝါးစွာကျူးလွန်လျက်ရှိသောစစ်ကောင်စီအလိုတော်ကြားပြူစော်တီကောင်းဆောင်ကကြိုးကကြောင်စော်မှုအားကျွန်တော်တို့နောင်ယိုးပြတ်ကြတဲ့ NYSGF မှာဇွန်လ30ရက်နေ့နေ့8နာရီအချိန်တွင်ငရုတ်သီးတထောင်ကျွေးပြီးငရဲပြည်သူပို့ဆောင်လိုက်တယ်လို့ထုတ်ပြန်ချက်တွင်ဖော်ပြထားပါတယ်မန္တလေးတိုင်းမြင်းကျံမြို့တွင်ဇွန်လ16ရက်နေ့ကလည်းကွေကြီးကျွရရှိပြူစော်တီကောင်းဆောင်အုံမြင့်အပါအဝင်ပြူစော်တီ6ဦးရှင်လင်းခဲ့ပြီးဖြစ်ပြီးနောင်ယိုအထူးပြောကြားတဲ့ NYSGF နဲ့မဟာမိတ်ပူပေါင်းအဖွဲ့တို့ကလှုပ်ဆောင်ခဲ့ခြင်းဖြစ်တယ်လို့လည်းသိရှိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်ပရိသတ်တွေတဲ့ဒီကနေ့တင်ဆက်ပေးခဲ့ရတဲ့သတင်းအကြောင်းအရာလေးတွေကတော့ဒီလောက်ပါပဲ။နောက်ထပ်လည်းတင်ဆက်ပေးဖို့ရှိသေးတာကြောင့်မလို့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်။စောင့်မျှော်ကြည့်ရှုအားပေးနားဆင်ခဲ့ကြတဲ့ပရိသတ်များအားလုံးလည်းကိုယ်စိတ်နှပြရှင်လန်းချမ်းမြေကြပါစေရှင်။